မင်္ဂလာပါရှင်ဗီဒီယိုတောင်းလိုင်းဂျာရဲ့သရရင်ထုံးလွင့်မှုအစီအစဉ်၄ကိုတင်ဆက်ပြီတော့မှာပါဒီကနေ့2023ခုနှစ်မတ်လ10ရက်တောက်ချာနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြင်းနေရဲ့နောက်ဆုံးရသရရင်တွေနဲ့အာကစားသရရင်တွေနိုင်ငံတကာသရရင်တွေကိုတင်ဆက်ပေးဖို့ရှိပါတယ်ဗီဒီယိုတောင်းလိုင်းစီဇန်၄ကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိ မြမဆန်တော်ချင်းညကိုနိုင်မှာပုံမှန်တင်ဆက်ပေးနေပါရဲ့ရှင်ကျမဗီကီပါရေဒီယိုတော်လန်တိုင်ရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ကတိုင်တီရေစခန်နဲ့ BGF တရင်တိုက်ခိုက်ခန်းရပြီးစခန်မူအပအဝင်၅ :00 နာရီဆုံးတဲ့သတင်းလောင်လုံးမြို့နယ်ပညင့်ရွာကိုစက်ကောင်စီတပ်မီးရှို့လို့ရွာလုံးကျွထွက်ပြေးနေရတဲ့သတင်း မွန်ပြည်နယ်မှာဆယ်စုနှစ်အတွင်းပဲစင်းလုံးစံချိန်တင်မြင့်တက်လာတဲ့သတင်းသတင်းပိတ်ဖို့ကြံမှာတော့အចမ်းဖတ်မှုတွေကိုဆင်းရင်ပြူစုပြီးကုလသမကပို့ဖို့စစ်ကောင်စီဤဥပဒေထုတ်ပြန်လိုက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒီသတင်းနဲ့အတူအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာအားတော်တာဆင်ရမှာပါ မြန်မာသားစီယောကအန်ယူဖပွန်ခရိုင်းကတိုင်းတိကျေရွားထဲမှာရှိတဲ့စစ်ကောင်စီလာအောက်ခံပဂျီအက်တရင်ရဲ့စကန်ကိုကန်နလီတမငါတက်ဖွဲ့ဝင်တွေကတည့်ရဲသေးဝင်ရောက်တိုက်ခိုက်ခဲ့ရာယက်စကန်မှုနဲ့ရဲမေရိအပါဝင်၅ဦးသေးဆုံးသွားခဲ့တယ်လို့တမငါကမက်ရှလာ၁၀ရည်နှစ်မှာထုတ်ပြန်ပါတယ်ပြီးခဲ့တဲ့မက်ရှလာ၅ရည်နှစ်မရက်နှစ်နာရီလောက်မှာကန်ယူတမငါနေမီကတိုင်းတိကျေရွားအခြေဆိုင် စစ်ကောင်စီရဲစခန်းကို KNL တပ်မဟာ9လောက်ခံတပ်ဖွဲ့ဝင်တွေကဝင်းရောက်တိမ့်ပိုက်တိုက်ခိုက်ခဲ့ရာရဲစခန်းမူတူနဲ့ရဲမေတူသေဆုံးခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါရတယ်။အင်းဒီတရက်ထဲအတွင်း KNL တပ်မဟာ9တပ်ဖွဲ့ဝင်တွေကစစ်ကောင်စီလောက်ခံနေကြာဆောင်တပ် BGF 133တပ်ကိုဝင်းရောက်တိုက်ခိုက်ခဲ့ရာ BGF တပ်ဖွဲ့ဝင်3ဦးသေဆုံးပြီး6ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းထုတ်ပြန်ထားပါရတယ်။ စစ်ကောင်စီရဲစခန်းနဲ့ BGF တပ်ရင်းဝန်းရောက်တိုက်ခိုက်မှုမှာကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ဘက်ကတိခိုက်ထဏ်ရာရရှိမှုအခြေအနေကိုတော့ထုတ်ပြန်ထားတာမရှိပါဘူး။ဒါ့အပြင်ပြီးခဲ့တဲ့ match လရှေ့ရက်နေ့ည၈နာရီလောက်ကလည်းကတိုင်တီအခြေစိုက်စစ်ကောင်စီလက်အောက်ခံနေကြာဆောင်တပ် BGF 133တပ်ဖွဲ့ဝင်ရဲ့ကျေးရွာတွေထဲကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက် ဘလုံမြို့နယ်ပိုကါကျေးရွာထဲကိုအကြောက်ပေါက်ွဲခဲ့ပြီးအသက်၁၆နှစ်အရွယ်မိန်းကလေးတဦးနဲ့အသက်၃၆နှစ်အရွယ်အမျိုးသမီးတဦးထိခိုက်ဒဏ်ရာရရှိခဲ့ပါရတယ်။ KNU ဖာပုံခရိုင်ထဲကျေးရွာရိုင်းနဲ့လေယာတောင်ယာလုပ်ငန်းခွင်里ထဲကို စက်ကောင်စီတက်ကလည်းလည်းကြီးနဲ့ရွေရဲ့ရှိရှိပစ်ခတ်ခဲ့တဲ့အတွက်အယက်သားထိပ်ကైသေးဆုံးဒံယန်ရရှိမှုတွေမချခဏဆိုသူလိုဖြစ်ပွားလျက်ရှိပြီး KNL တက်မှာငါးနဲ့စက်ကောင်စီတက်တို့အကြားထိတွေ့တိုက်ပွဲတွေလည်းအမြဲဖြစ်ပွားနေတယ်လို့သိရပါရယ်တနင်္သာရီတိုင်းဒေသကြီးလောင်းလုံးမြို့နယ်ပညစ်ခြေရွာကိုဒီနေ့ match လဆယ်ရနေမနက်ပိုင်းမှာ စကောင်စီတပ်ကဝင်းရောက်မိရှို့နေတာကြောင့်ရွာလုံးကျွထွက်ပြေးနေရတယ်လို့ဒေသခံတွေကတန်လင်းတိုင်းကိုပြောပါတယ်။တပ်ဟင်အား60ကြောပါတဲ့စကောင်စီစစ်ကြောင်းဟာဒီနေ့မနေ့ခရွန်နာရီလောက်မှလောင်းလုံးမြုံနယ်ကရင်ကြီးချေရွာကနေပညစ်ချေရွာထဲဝင်းရောက်လာပြီးနောက်ဒေသခံနေအိမ်တွေကိုအကြမ်းဖက်မိရှို့ဖျက်ဆီးခဲ့တာပါ။စကောင်စီတပ်မိရှို့ထားတာကြောင့်ကနအူးမှဒေသခံနေအိမ်၃လုံးထပ်မှနေမိလောင်ပျက်စီးထားပြီးမိလောင်မှုတွေဆက်လက်ဖြစ်ပွားနေတယ်လို့တည်ရပါတယ်။ ညင်ကျေးရွာကိုမိရှို့ထားတဲ့စစ်ကောင်စီတပ်ကျေးရွာထဲမှာဆက်ရှိနေတာကြောင့်ဒေသခံ800ကျော်ဟာဘေးလွ يا တောတောင်နဲ့နီးစပ်ရာကျေးရွာတွေကိုထွက်ပြေးနေရတယ်လို့ဆိုပါရယ်ပြီးခဲ့တဲ့ match လရှေ့ရက်တွေကလည်းစစ်ကောင်စီစစ်ကြောင်းဟာကရင်ကြီးကျေးရွာကိုမိရှို့ဖျက်ဆီးခဲ့တာကြောင့်နေအိမ်အလုံးထက်မနည်းမိလောင်ပျက်စီးထားပါရယ်လောင်းလုံးမြုံနယ်ထဲကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာရွာစင်လဲပြီးမိပတ်ရှို့နေတဲ့အတွေ့ကရင်ကြီးသဘောစိကံပနီ ကျောက်ဆင်အပါဝင်ကြေးရွာခနှွေရလောက်ကဒေသခံထောင်တဲ့ချီထွက်ပြေးနေရတယ်လို့သိရပါဗယ်။မွန်ပြည်နယ်မှာတော့အခုနှစ်ပဲထွက်ရသည်မှာပြည်ရင်းပဲဝယ်ယူတိုးလောင်သူတွေများလာတဲ့အတွက်ဆယ်စုနှစ်အတွင်းပဲဈေးဆန်ချိန်အမြင့်ဆုံးစင်းနှုန်းထိရောက်ရှိလာတယ်လို့ပဲလုံငန်းရှင်တွေကတန်လွန်းတိုင်းကိုပြောပါဗယ်။ ဒီတဲ့ရင်ပြေဆုံးကိုချီလီကတင်ဆက်ပေးထားပါတယ်ရှင်။ဤတွင်ပဲမျိုးစုံစင်းနှုံဟာနှစ်ဆမ်းမိုင်းကစာပြီးတွဲွေမြင့်တက်လာရာကနေလက်ရှိမှာတော့စံချိန်တင်စင်းနှုံအထိရောက်လာခဲ့သလိုအဲ့ဒီထဲမှာပဲဒီစင်းရေဝါတဲ့ရင်ကိုကြက်6100အထိစင်းနှုံမြင့်တက်လာတာဖြစ်ပါတယ်။တခြားပဲမျိုးစားတွေထဲမှာမက်ပဲတဲ့ရင်ကြက်6000ကျော်၊သဲလုံးဖြူတဲ့ရင်ကြက်4300၊ဘိုးကလေးကြိတ်တဲ့ရင်ကြက်4800၊ပဲပုတ်တဲ့ရင်ကြက်6000အထိစံချိန်တင်စင်းနှုံမြင့်တက်နေလာပါ။ ပဲလုံငန်းရှင်တူဦးကတော့ပဲစင်းနှောင်းဟာပဲကုံသေးတွေမဟုတ်ဘဲပဲဝဲယူတူလောင်သူတွေများလာတာကြောင့်ဆယ်စုနှစ်အတွင်းအမြင်ကောင်းစင်းနှောင်းကိုရောက်ရှိလာတာဖြစ်တယ်လို့ပြောပါရည်။ပဲပြုတ်ချင်များတော့လူပြောများနေကြတော့သူတို့ကတော့ပဲမလိုက်နေရတဲ့ပတ်သက်လို့ဒီမဘယ်နဲ့ပဲစင်းမှုဘာလို့ကြတော့လက်ရှိပန်းတော်ငွေပထားခြင်းတဲ့လူတွေပေါ်ဈေးကတော့ဟိုကဲဈေးကတော့ kait လာတယ်လို့မဟုတ်ဘူး။ အဲဒီကွာဘလုဒိုအမလည်းလည်းမငွေပထားခြင်းတော့ဗမာလည်းငွေပထားခြင်းတော့ကျွန်တော်တို့ player တွေပေါ့ကျွန်တော်တို့ပေးကုန်ကြပြီတော့မဟုတ်ဘူးကြားထဲမှာတောင်လက်တွေလိုခေါ်တော့ပေါ့ player တွေပေါ့ player တွေကဝင်ကစားတာလေအဲ့လိုမျိုးပေါ့အဲ့ဒါဝင်ထောင်းနေတယ်ဈေးတွေကဘတ်တင်ခေတိုင်တဲ့ဈေးတွေမဟုတ်ဘူးဗျာအပေါက်တက်လာတော့ပေါ့သူတွေကဝဲလိုအားတွေပေါ့ဒီဝဲလိုအားတွေကအတူရောက်နေကျွန်တော်တို့ကဟိုတို့က final user မဟုတ်ဘူးလေသုံးစွဲတဲ့လူမဟုတ်ဘူးလေ မတော်တူကတော့ကြာ우ကြာကနေနဲ့အနေအယာအခုပြောင်းရောင်းတာပေါ့အလိုမျိုးပေါ့နော်ရမ်းမယ်မရမယ်ဆိုတော့လည်းမကျင်းသေးဘူးအဲ့ဒါကြီးကြောင့်သူဈေးရက်တက်ဒီ30မိနစ်အတွင်းမှာပေးစစ်အမြင့်ဆုံးကိုပြောလို့ရတယ်ပေါ့ပဲဝဲယူတူတောင်သူတွေများနေတာကြောင့်ဈေးကွက်အတွင်းပြိပားကပေးတဲ့ပဲစင်းနှုံးနဲ့ဒန်းတူဝဲယူမှုတွေရှိနေတဲ့အတွက်ဝဲလူအားမြင့်တက်လာတယ်လို့သိရပါတယ် ဒါပေမဲ့ပဲဆိုင်တောင်သူတွေကတော့စစ်တပ်အာဏာသိမ်းပြီးနောက်စိုက်ပျိုးရေးသုံးသွင်းအားစုကုန်ပစ္စည်းတွေနဲ့အထွေထွေကုန်ကြရဆိုင်ကြီးမြင့်နေတာရာသီဥတုကြောင့်ပဲထွက်နှဲပါခဲတဲ့အတွက်အကျိုးအမြတ်မရှိကြဘူးလို့ဆိုပါရီ။ဝန်ကြီးနယ်မှာတော့မက်ပဲ၊ဘယ်ဒီစိန်၊ပဲပုပ်နဲ့ပဲဒီစိန်ရွှေပါတို့ကိုအ धिक စိုက်ပျိုးနေတာဖြစ်ပြီးနှစ်စဉ်ပဲမျိုးစုံတန်းချင်းနှစ်တောင်းကျော်ထွက်ရှိနေတာပါ။ ထရှိလာတဲ့ပဲမျိုးစုံတွေကိုပြည်ပနိုင်ငံတွေဖြစ်တဲ့အိန္ဒိယနဲ့တရုတ်နိုင်ငံတွေကိုအ धिक တင်ပို့နေရတာဖြစ်ပြီးထိုင်း၊စင်ကာပူ၊နီပေါနဲ့ပါကစ္စတန်နိုင်ငံတွေကလည်းပဲမျိုးစားပေါ်မူတည်ကတင်ပို့တာတွေရှိနေတယ်လို့သိရပါဗျ။သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။အတန်းဖတ်မှုတစ်ခုခုကိုကျိုးလွန်အားပေးကူညီတဲ့လူတူဦးချင်းအုတ်စုအဖွဲ့အစည်းနဲ့ တာဝန်ခံတွေဆင်းရင်ကိုပုံစံနဲ့တကွပူးရဲထုတ်ပြန်ခြင်းညို့လိုအပ်တဲ့အချက်လက်တွေကိုပြုစုပြီးကုလသမကပေးပို့မဲ့အစမ်းဖတ်မှုတိုက်ဖြတ်ရေးဤဥပဒေကိုစစ်ကောင်စီကထုတ်ပြန်လာပါ रे ဒီအကြောင်းပြေဆောင်ကိုတော့ညားရုံငုံကတင်ဆက်ပေးထားပါ रे ရှင်စစ်ကောင်စီရဲ့ပြည်ထောင်ရေးဝန်ကြီးဌာနကအစမ်းဖတ်မှုတိုက်ဖြတ်ရေးဥပဒေပုံမှမ90ပုံမှခွဲကကြေးရအနှင်းထားတဲ့လောက်ပိုင်းခွင့်ကိုဂျင်းသုံးပီးတောင်စုအစိုးရအဖွဲ့ရဲ့ တဘောတူညီ channel နေဥပဒေထုတ်ပြန်လာလို့မတ်လ30ရက်နေ့ထုတ်ဝါဒပြန်သတင်းစာတွေမှာဖော်ပြပါဗိုက်လုံးနဲ့တရင်ချန်လည်အပြစ်စိတင်ပြချဲ့အပြစ်စိအကျန်းဖတ်မှုတိုက်ဖြတ်ရဲဥပဒေပုံမှားနှစ်အရာစီရင်ပိုင်ခွင့်ရှိတဲ့နေရဒေတာတွေမှာအကျန်းဖတ်မှုကိုကျူးလွန်အောင်အားပေးတာ၊ကူညီတာ၊လှုံဆော်တာဒါမှမဟုတ်ပြစ်မှုကျူးလွန်ရမှာပါဝင်ကျူးလွန်နေတဲ့သူတွေအုပ်စုတွေကိုအထောက်အထားတွေနဲ့ဗဟုအဖွဲ့ကိုတင်ပြရမယ်လို့ဖော်ပြပါဗျာ တင်ပြရမယ့်အချက်တွေထဲမှာအကျန်းဖတ်မှုကျွလွန်နဲ့ဖြစ်စဉ်အကျဉ်ချုပ်ဖော်ထုတ်ရရှိတဲ့အချက်လနဲ့အထောက်ထားတွေအကျန်းဖတ်သမားဒါမှမဟုတ်အကျန်းဖတ်အုပ်စုအမည်အကျန်းဖတ်အုပ်စုဝင်အတီတီရဲ့အမည်နဲ့နေရပ်လိပ်စာတွေဖုန်းနံပါတ်အီးမေးလ်လိပ်စာတို့ပါဝင်ပါတယ်။ဒါ့အပြင်အကျန်းဖတ်သမားဒါမှမဟုတ်အကျန်းဖတ်အုပ်စုရဲ့ကိုယ်ရေးရာဇဝင်အကျန်းဖတ်မှုနဲ့ဆက်နွယ်တဲ့ပြည်တွင်းပြည်ပအကျန်းဖတ်သမားဒါမှမဟုတ် အကျံဖတ်အုပ်စုအပါအဝင်အကျံဖတ်အဖြစ်ခြင်းညာဖို့လိုအပ်တဲ့အကြောင်းရင်းကိုလည်းတင်ပြရမှာပါအဲ့ဒီလိုတတ်မှတ်ခြင်းညာဖို့လိုအပ်တဲ့အကျံဖတ်တမားဒါမှမဟုတ်အုပ်စုပိုင်းငွေချင်းနဲ့ပြည်စည်းတွေတည်ရှိတဲ့နေရာနဲ့အသေးစိတ်အထောက်ထားတွေအကျံဖတ်မှုကိုအားပေးမှုငွေချေးထောက်ပံ့မှုတွေနဲ့ချိန်ဆတဲ့အချက်လက်တွေကိုလည်းတင်ပြရမယ်လို့ဆိုပါတယ်အမေရိကန်နိုင်ငံအပါအဝင်အနောက်အုပ်စုနိုင်ငံတွေကစစ်ကောင်စီကိုအကျံဖတ်အဖွဲအစည်းအဖြစ်သတ်မှတ်ပြီး ပိတ်ဆို့ရေးယူမှုတွေလုံနေချိန်မှာဒီလိုမျိုးဤဥပဒေထုတ်ပြန်တာဟာကမ္ဘာကိုတုန်ပြန်ခြင်းညဖို့လိန်လယ်ဆွဲချက်တင်နိုင်မှုစည်ရင်းပြဆိုတာလို့နိုင်ငံရေးလ ీల ာသုံးသက်သူအူတန်းဆိုးနိုင်ကဝေဖန်ပါတယ်။ဒါကဘာလုံခဒီစက်ကစကူအကြံဖက်အဖွဲ့အစည်းဖြစ်တတ်မှတ်ပြီးတော့ပိတ်ဆို့ရေးယူမှုတွေလုံနေချိန်မှာအဲ့အရာတွေ ਨੇ ပတ်သက်ပြီးတော့သူတို့ကအကြံဖက်နေမှာမဟုတ်ဘူး။ကြံတဲ့ဒီ NUG PDF ဒီ တိုင်းတาลလည်းငါไขว้ฤาอาจารย์แพทย์พั่วรีผิดติร์โซราโกกบ่าโกต่งเปลี่ยนจัญญาพั่วอยู่เลยเลยพี่ร้อซั่วเจตติมูอยู่ตัววิศีณดิปิจุฏนีราเอริศีณดิปิจุฏบีกุลาตมกะเวปู่ปู่ดิลูกขุนยีก่องสีเวปู่ปู่อาบะไม่ถูกบ่าวตะกบาล้องก์ต๊องเนฉีเดอถ่อท้าดิสิก่องสีเยอาจารย์แพทย์มูดิฉีวิสาผิดปาได้เจ้ามูดีนีเนลุเตอยู่ အာမာရောပိုးပြီးတော့ထူချလာမှာမဟုတ်ပါဘူးစစ်ကောင်စီရဲ့အကြမ်းဖက်မှုတိုက်ဖြက်ရေးနေဥရေယအင်းနှင်းချင်းနိုင်ငံတွေနဲ့တက်ဆာယာပြည်ပနိုင်ငံကိုခြေကုပ်စခန်းဖြစ်အုံပြုကစီရင်ပိုင်ခွင့်ရှိတဲ့နေရတေတာအတွင်းဝင်ရောက်ပြီးအကြမ်းဖက်မှုတစ်ခုခုကိုကျူးလွန်နေသူတွေအဖွဲ့အစည်းတာဝန်ခံတွေရဲ့အမြင်စင်းတွေကိုတက်ဆာယာပြည်ပနိုင်ငံရဲ့အာနာပိုင်းကကြီးညာချက်ထုတ်ပေးဖို့တောင်းဆိုနိုင်ရဲ့အထောက်ထားတွေနဲ့အတူ နိုင်ငံခြားရေးဝန်ကြီးဌာနကိုပေးပို့ရမယ်လို့ဆိုပါတယ်ဒါအပြင်မိမိတို့နိုင်ငံကထုတ်ပြန်ကြေညာထားတဲ့အစံဖက်တမားတွေနဲ့အစံဖက်အုပ်စုတွေကိုကုလသမဂ္ဂနဲ့နိုင်ငံတကာအစံဖက်မှုတိုက်ဖြတ်ရေးအဖွဲ့အစည်းတွေထက်အချက်လက်ပေးပို့ရမှာဖြစ်ပြီးဖြစ်နိုင်သလောက်ရေးယူရမယ်လို့ဤဥပဒေမှာဖော်ပြပါဗွာရင်တရားလွှတ်တော်ဦးကြီးမြင့်ကလည်းစစ်အုပ်စုကျွလွန်နဲ့ရာဇဝတ်မှုအထောက်အထားတွေကိုကုလသမဂ္ဂလုံခြုံရေးကောင်စီကရရှိပြီး လို့အပ်တယ်လို့ဆောင်ရွက်တော့အသင့်ဖြစ်တဲ့အနေထားမှာစိတ်ကောင်စီကတန်တမန်နည်းနဲ့အဲ့ဒီလိုမျိုးလိုက်လို့နေတာဟာထူလာမှာမဟုတ်ဘူးလို့ထောက်ပြပါဗျာ။တို့ရောက်ကုနောက်မှကြံရပြီးတော့ဒါတွေလိုက်လို့နေသေးတယ်။အိတ်ထူလာမှာမဟုတ်ပါဘူး။ဘုဒ္ဓတော်လည်း။သူတို့ကတရားဥပဒေကိုမယူတည်တဲ့အဲဒီစစ်အစိုးရကတက်ခွာလုံးတည်တဲ့အဲဒီအဲ့လိုမလို့အဲ့အဲ့တိုင်းပဲပတ်သက်လို့တကောင်းနိုင်ညှိမနေပါဘူး။နော်။ဘာလဲသူတို့ပြတ်ထမ်းပြတ်ထမ်း အဲဒါရီကသူအဟုတ်အီကံဖြစ်မှာလို့ပေါ့နော်။သူတို့ကလုံးဆရာမရှိတော့တဲ့ကြောင့်သူတန်တမန်တန်တမန်နီးနဲ့ပြန်ပြီးပัฒနာကိုချဉ်ကပ်တာပေါ့နော်။အဲ့ဒီအစဉ်အောက်ပဲရှိပါတယ်နော်။အကျန်းဖတ်မှုကျွလွန်နာနဲ့ပတ်သက်ပြီးနိုင်ငံအတွင်ရှိသူတဦးချင်းကိုအကျန်းဖတ်တမားအဖြစ်၎င်းအဖွဲစီအသေးအဖွဲအုပ်စုတစ်ခုခုကိုအကျန်းဖတ်အုပ်စုတမမမဟုတ်ဆက်ရွယ်ပါဝင်တဲ့အဖွဲစီနဲ့တာဝန်ခံအဖြစ်၎င်းကုလတမကလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ချမှတ်ပြီး ရောအဖွဲ့ကသတင်းမီဒီယာတွေမှာအတိပေးကြေညာရမယ်လို့ဖော်ပြပါတယ်။အဲ့ဒီလိုထုတ်ပြန်ကြေညာတဲ့အကြံဖတ်သူနဲ့အုပ်စုကို၎င်းသူတို့ကိုအားပေးကူညီသူတွေနဲ့တနည်းနည်းနဲ့ငွေကြေးထောက်ပံ့နေပြည်ပနိုင်ငံကအကြံဖတ်အဖွဲ့အစည်းကိုလိုအပ်သလိုအရေးယူဖို့တက်ဆာရာပြည်ပနိုင်ငံရအာဏာပိုင်ကိုအကြောင်းကြားရမယ်အပြင်အပြည်ပြည်ဆိုင်ရာရအဖွဲ့ကိုလည်းအလင်းအမြန်အကြောင်းကြားရမယ်လို့ဆိုထားပါတယ်။ဒါအပြင်အကြံဖတ်သူအကြံဖတ်အုပ်စုဒါမှမဟုတ် ဆံ <committee binary> ့နယ်ပါဝင်တဲ့အဖွဲအစည်းတွေနဲ့တာဝန်ခံတွေပိုင်ဆိုင်တဲ့ငွေကြေးပစ္စည်းတွေကိုတင်းင်းင်းနဲ့လွှဲပြောင်းတာ၊ပြောင်းလဲတာ၊ဖုံးကွယ်တာ၊ဖြောက်ဖြတ်တာနဲ့အသွင်ပြောင်းလဲတာလို့မပြုလုပ်နိုင်အောင်အမိန့်ထုတ်ပြန်ရမှာဖြစ်ပြီးအဲ့ဒီငွေကြေးနဲ့ပစ္စည်းတွေကိုငွေကြေးဝင်ဆောင်မှုလွှဲပြောင်းမှုတွေကိုဘယ်သူမှမပြုလုပ်ဖို့တားမြစ်ချက်ထုတ်ပြန်ရမယ်လို့ဤဥပဒေမှာဖော်ပြထားပါတယ်။ တနင်္ဂန si. e si ွေလုံးပြက်ခက်တက်ခိုင်မှုရက်စဲဆိုင်ရာသဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EAO ခုနှစ်ဖွဲ့ဟာအခုလာအတွင်းစစ်ကောင်စီငញ្ញန်ရေးပေါ်ဆောင်မှုညှိနှိုင်းရေးကော်မတီ NSBNC နဲ့အလို့သဘောဆွေးနွေးနိုင်မှုကမ်းလန်းထားပါတယ်။ဒါကြောင့်စစ်ကောင်စီနဲ့အလို့သဘောတွေ့ဆုံမှုကမ်းလန်းရတဲ့အခြေအနေစစ်ကောင်စီရဲ့သဘောထားအလို့သဘောတွေ့ဆုံမှုမှာဘာတွေဆွေးနွေးတော့ဖို့ရှိနေလဲဆိုတဲ့အခြေအနေနဲ့ပတ်သက်ပြီး အပြစ်ရဲ့ခုနှစ်ဖွဲပြောခွင့်ရပုံမူကြီးစော့ကြုံညွန့်ကိုအာတကဆက်သွေးမိမြန်ထားပါလေအရင်ဆုံးအနေနဲ့အပြစ်ရဲ့ခုနှစ်ဖွဲကစစ်ကောင်စီနဲ့အလွတ်ဘောသွေးဆုံမှုအကမ်းလန်းတာတွေလုထားတယ်လို့တည်ရပါပါဘာကြောင့်သွေးဆုံမှုအကမ်းလန်းဖြစ်တာလဲအခုကျွန်တော်တို့ကျူပန်းနေတဲ့ခုနှစ်ဖွဲကတော့ဟိုဥစ္စာ PPSD ရလို့လဲပြောလို့မရဘူးဗျအ PPSD က၆ဖွဲပါတယ်လို့ တို့ကြိုပါလေဒီ BST+ အနေနဲ့ဒီဘက်ပါတယ်ပေါ့လေတို့တော့အတိအကျတော့ဒါ PPSD အနေနဲ့ကျွန်တော်တို့သုံးတော့တာမရှိဘူးဒါ NCSE ကိုခဏခွဲလို့ကျွန်တော်တို့တူတာတယ် NCSE ကိုခဏခွဲဆိုတာလည်းအတူစမ်းတော့မဟုတ်ပါဘူးလက်ရှိကျွန်တော်တို့93နေဖိတ်ခေါ်တယ်ဒီမြေကျန်ရေးศูนย์ नी ဘွဲကိုဒါဥစ္စာ၃ချိတ်၄တိုင်ပေါ့လေတွားလဲစားရှိနေတယ်ဒါတိုင်းလားလည်းနဲ့ကန် အဲ့ပေါ်စီဒီကိုကျွန်တော်တို့ပြောတာဖြစ်ပါတယ်အကျွန်တော်တို့ကျူပန်းတယ်ဆိုတာကလည်းပဲဘူးဇာပေါ့အလို့တဘောဋိဆုံဆွေးနွေးနိုင်အောင်ကျူပန်းတာပါကျွန်တော်တို့ကဒီတွားနေတဲ့ process ကိုကျွန်တော်တို့ကနှစ်သက်စလုံးကအဆင်ပြေနေနဲ့ရှင်းလန်းနိုင်တဲ့ဒီအခင်းချင်းတစ်ခုဖြစ်အောင်ကျွန်တော်တို့ဋိဆုံမဲ့အခြေဋိဆုံမဲ့နေရာဆွေးနွေးမဲ့အကြောင်းအရာတွေကစပါ့လေကျွန်တော်တို့ကဒီလိုမျိုး တဲ့ဒီကောင်းဆောင်နေဆွေနှီးမှုမလောက်ခင်လေးမှာကျွန်တော်တို့ကအလို့သဘောညှိနှိုင်းရေးအဖွဲကနေပြီးတော့ကျွန်တော်တို့အလို့သဘောတွေ့ဆုံကြမယ်လူးလွတ်လပ်ပိုးပွင့်လင်းလင်းနဲ့ကျွန်တော်တို့ဟိုจุတင်ညှိနှိုင်းဆွေနှီးမှုဒီလုပ်မယ်နိမိဘယ်ရဘယ်ချိတ်ခါမှာလုပ်မလဲဘယ်နေရာမှာလုပ်မလဲဟောဘယ်အကြောင်းအရည်မှုဆွေနှီးမြဲဆိုတာကိုကျွန်တော်တို့ကအလို့သဘောကနေကျွန်တော်တို့စတင်ဆွေနှီးနေအဲကျွန်တော်တို့အလို့သဘောကနေ ဟိုနှစ်ဖက်စလုံးအတွက်အဆင်ပြေနိုင်တဲ့အခင်းချင်းနှစ်ဖက်စလုံးအတွေ့ပေါ်လေ joint ownership ဖြစ်နိုင်တဲ့အခင်းချင်းတခုဖြစ်အောင်ကျွန်တော်တို့ကဟိုနှစ်ဖက်စလုံးအတွက်အဆင်ပြေနိုင်တဲ့အခင်းချင်းတွကိုကျွန်တော်တို့ဟိုတွေ့တင်ညှိနှိုင်းပြီးတော့လှုပ်ဆောင်ပြီးမှကျွန်တော်တို့ကသိဒီကောင်းဆောင်တွေရဲ့ဒါတည်ငွေ teisub စုနေမှုမျိုးကိုကျွန်တော်တို့လုပ်နိုင်အောင်အချူပန်းဆောင်ရွက်ခြင်းဖြစ်ပါတယ် တို့ချုပ်ပြလိုက်မယ်ဆိုရင်တော့အခုကျွန်တော်တို့จุပန်းနေချင်းဒီကျွန်တော်တို့ထိပ်တီကောင်းဆောင်အနေနဲ့ PP SD အနေနဲ့လည်းမဟုတ်ဘူးကျွန်တော်တို့ဒီထိပ်တီကောင်းဆောင်ဒီကနေဖော်စီထားတဲ့ဒီ EU ကွန်ဖရင့်ရဲ့အလို့သဘောဆွေးနွေးညှိနှိုင်းရည်ဖွဲကနေပြီးတော့ကျွန်တော်တို့ဒီ NSPNC Member လေးအလို့သဘောတွေ့ဆုံညှိနှိုင်းနိုင်အောင်ကျွန်တော်တို့စတဲ့ပြီးတော့จุပန်းဆောင်ရွက်ခြင်းဖြစ်ပါတယ်ခင်ဗျာ အပြည့်ရဲ့ခုနှစ်ဖွဲ့ရဲ့ကံလန်းမှုကိုစိတ်ကောင်းစီပဲကွာယောဘလို့အကြောင်းပြန်တာရှိလဲဟမ်ဒီဥစ္စာတွေကြာတော့လေဘိုးစားပေါ့လေပြောတင်ပြောထိုက်တဲ့အချိန်ခြိုက်တော့ကျွန်တော်တို့အတော့တာကျွန်တော်တို့ညှက်ဝေးပြီးมาပါအခုကကျွန်တော်တို့အတော့ဟိုကံဘိုးစားစတင်ပြီးတော့ကျွန်တော်တို့ဟိုချိတ်ဆက်ညီနိုင်တယ်ကံလန်းတယ်ဟိုကျွန်တော်တို့ဟိုအလို့သဘောရဲ့ဟိုတွဲဆောင်ညီနိုင်မှုပြီးမြောက်ဖို့အတွက်ကျွန်တော်တို့ကစတင်ပြီးတော့ဒါ နေပဲ့လိုကနေပြီးတော့ကျွန်တော်တို့ကံလာမှုဒီကျပမှုဒီရှိတဲ့ဆိုတာလောက်ကိုပဲဒါအချင်းကျိုအဲ့လောက်ပြောလို့ရမှာသင်ပါတယ်ခင်ဗျာကျွန်တော်တို့အနေနဲ့ဝိဇာပေါ့လေဘလို့အကြောင်းကြားရတယ်ဘလို့ပြန်ကြားတယ်စသည်ကြင်ရတော့အဲ့လောက်အဆင့်ပြီးတော့မရှိသေးပါဘူးကျွန်တော်တို့ကအလို့သဘောဆိုတော့ကျွန်တော်တို့ကဝိဇာပေါ့လေရင်းနှီးမှုရကျွန်တော်တို့ကဒီလိုမျိုးအလို့သဘောတွေ့ဆိုညီနိုင်မှုညီလောက်ဆောင်နိုင်အောင်ကျွန်တော်တို့က and ဒီမှာပြရတဲ့တောင်ရှိတဲ့လူတွေကနေပြီးတော့ကျွန်တော်တို့စပင်ကျူပန်းဆောင်ရယ်မှုတွေရှိနေတဲ့အစဉ်ပဲရှိပါတိတ်တဲ့ခင်ဗျဒီအလွတ်တော်သေဆုံးဆွေးနွေးပွဲကမတ်လအတွင်းဖြစ်နိုင်မလားဘယ်လိုမြင်ပါသလဲကျူပန်းတာပေါ့ကျွန်တော်တို့ကတော့ဟိုမြန်မာကျက်တကူတော့ထားတာပေါ့လေအဲတိုးတော်လည်းဖြစ်နိုင်မလားမဖြစ်နိုင်ဘူးလားဆိုတာကလည်းခုနကကျွန်တော်ပြောသူလူနှစ်ပြက်စလုတ်ကအစဉ်သိင်းဖြစ်တဲ့အချိန်နှစ်ပြက်စလုတ်ကဟိုအစဉ်ပြည့်တဲ့အချိန်ဟိုနှစ်ပြက်နှစ်ပြက်စလုတ်ကဟိုဥစားပေါ့လေ โย่โห้จะบ่เลยโห้ญินดาลาเนี่ยไลฟ์ป่าส่งเยอะมุกผิดนี่เตอะอะกินจีนบ่บ่ามุกดีเตอะจะหมูรู้มาละตวยมาโห้ผิดหน่อยล่ะไม่ผิดหน่อยล่ะสู่ราก็เรารู้ณเพศโลย่ดาตวยสู่นี้นายผู้อปอมาเว้มุกดีเลยมั้ยครับเรารู้ก็หมั่นแจกตะคูก็ท่าดาบ่ตั๊กก็ตะคูก็ท่าดาบ่ผิดหน่อยอ๋อแล้วเรารู้ณเพศโลย่อ่ะไววงจุบ้านส่งเยอะจ้ะล่ะบ่ครับ now so အနေနဲ့စက်ကောင်စီနဲ့တွေ့ဆုံဖြစ်ရအပြည့်ရက်ခုနှစ်ဖွဲကဗပါတယ်ဆွေးနွေးသွားဖို့ရှိနေလေကျွန်တော်တို့အာ PPSD အနေနဲ့ကတော့လက်ရှိကျွန်တော်တို့နိုင်ငံမှာကြုံတွေ့နေရတဲ့ဒီအခက်အခဲတွေအကြတဲ့တွေကြုံရနိုင်မှုတွေတက်ဆိုင် दुनिया အလုပအောင်တော့နိုင်ငံရေးတွေ့ဆုံဆွေးနွေးမှုခင်းရောက်ဖို့ဆိုတာကတော့ကျွန်တော်တို့ PPSD ရဲ့အတာအ திக ကလှုပ်ဆောင်ဆွေးနွေးလို့ရအကြောင်းအရဖြစ်ပါတယ်ဒါက PPSD ကတကကျွန်တော်တို့က တို့교수ကြီးနဲ့အကြောင်းအရာပါတိုးတောလဲပဲကျွန်တော်တို့အခုတွားမဲ့ခင်ကျင်းကကျွန်တော်တို့တဖက်ကဖြစ်ချင်းတဲ့အတိုင်လဲမဟုတ်ရဘူးပေါ့လေကျွန်တော်တို့တဖက်ကဆွေးနွေးခြင်းနဲ့အကြောင်းအရာတော့မှာပဲတဖက်ကလဲတဲ့သူအဆင်ပြေနိုင်အောင်ဆွေးနွေးနိုင်တဲ့ခင်ကျင်းဖြစ်ဖို့ဆိုတာကတော့ကျွန်တော်တို့အလို့တဘောတွေ့ဆုံဆွေးနွေးပွဲမှာ ကျွန်တော်တို့ပဲအเจ้าရည်ကိုဆွေးနွေးနိုင်မလဲအဲဒီအเจ้าရည်ကိုဆွေးနွေးသိမ့်မလဲဘယ်အเจ้าရည်ကိုဆွေးနွေးဖြစ်မလဲဆိုတာကတော့ကျွန်တော်တယောက်တည်းပြောတာထက်ပိုလေကျွန်တော်တို့အလုပ်ဘောတွေ့ဆုံဆွေးနွေးရည်ညဉ်းနိုင်အခွဲကနေပြီးတော့နှစ်ပတ်စလုံးအတွက်အဆင်ပြေတဲ့အเจ้าရည်တစ်ခုခုပဲဒါကျွန်တော်တို့ဆွေးနွေးဖြစ်ကြမယ်လို့ဒါမှမဟုတ်ရတော့ကျွန်တော်တို့အဲ့လိုပဲနားလည်မှုရှိပါတယ်ခင်ဗျာ နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။နီဘောလီရင်ဒစင်းအင်ဂျင်တလုံးမီလောင်လို့အေးပိုဆင့်သက်ခဲ့ရပါဗျ။ဒီသတင်းပြေစုံကိုအာတကာတင်ဆက်ပေးထားပါရရှင်။နီဘောနိုင်ငံမှာရှီရီလီချောင်းလားရဲ့ Dash 8 Tabo ပေါ်အမျိုးအစားလေရင်ဒစင်းဟာပြန်တန်းနေစဉ်အင်ဂျင်တလုံးမီလောင်မှုဖြစ်ပွားခဲ့တဲ့အတွန့်အေးပိုဆင့်သက်ခဲ့ရပါဗျ။ လီရင်ဟာအရေးပေါ်ဆင်တန်းခင်းရပြီမဲအားလုံးဘေးကင်းစွာနဲ့ဆင်တန်းတိုင်ခဲ့ပြီဇန်နဝါရီလက ART 72ပြတ်ကျပြီးတဲ့နောက်လေချောင်းအနရယ်ကင်းရှင်ကြီးအတွက်သတိပေးချက်ကိုနိုင်ငံတော်ဝန်လုံးမှတိုးမြင့်ထားကြောင်းတာဝန်ရှိသူတွေကပြောကြားခဲ့ပါဗါးရှိရီလေချောင်းလိုက်မလေရင်ဟာနေပိုးနိုင်ငံအနောက်တောင်ပိုင်းရှိခ ắt တမှန်တူမြို့မှာဘာဟိုင်ရာဝါတို့လေရင်အမှုဒဏ်နဲ့အပအဝင်လူ58ဦးလိုက်ပါလာခဲ့တာပါလေရင်မှုကညာဘက်အင်ဂျင်မှာမီးလောင်တဲ့သတိပေးချက်ကိုသတင်းပို့ခဲ့ပြီးလေရင်ကိုခက်တမှန်တူကိုချက်ချင်းလန်းချောင်းပြောင်းခဲ့ပါတယ်လို့ရှိရီလေချောင်းလိုက်မပြောရေးဆိုခွင့်ရှိသူက ကလေးနှစ်နှောင်ကိုပြောကြားခဲ့ပါတယ်။ဏီဘောမြို့ပြလေချောင်းအာနာပိုင်းအဖွဲ CAAAN မှာပြောရေးဆိုခွင့်ရှိသူကတော့လေယင်ဟာခက်တ္တမန်ဒီမြို့မှာပဲ베ကင်းစာဆင့်သက်ခဲ့ပြီးခကြီးတဲ့တွေနဲ့လေယင်အမှုတန်းနေအားလုံး베ကင်းချောင်းပြောကြားခဲ့ပါတယ်။လေယင်ကမိပြင်းကိုဆင့်သက်ချိန်မှာတော့မိလောင်တဲ့အနေထားကိုမတွေ့ကြရဘူးလို့လည်းပြောပါတည်တယ်။အေဝရတ်တောင်အပါဝင်းကပတ်အမြင့်ဆုံးတောင်ထိပ်15ကုအနက်၈ကုအပါဝင်းဖြစ်တဲ့ဏီဘောတောင်နှံကမကြာခဏလေယင်ပြတ်ချမ်းမှုမှတမ်းရှိပြီးဖြစ်စေအများပြားဟာခက်ခဲတဲ့မိပြင်းအနေထားနဲ့ရာဒီဥတုအခြေအနေ ရုဒိယပြည်အောင်လေချင်းချောင်းလို့ဖြစ်တင်ကြပါရယ်ဇန်နဝါရီလမှာလူ92ဦးလိုက်ပါလာတဲ့ YTD လေချောင်းလိုင်းပိုင် ARD 72လေယာဉ်ဟာခရတ္တမန္တူမြို့အနောက်ဘက်125ကီလိုမီတာအကွာမှာရှိတဲ့ခီးသွာမြို့ပိုခါရာမှာဆင်းသက်ဆင်ပြတ်ချခဲ့တာဖြစ်ပါရယ်အဲ့ဒီခရီးစဉ်အတွင်းလူပေါင်း92ဦးသေဆုံးခဲ့ကာလူတအုမှာပြောင်းဆောင်းနေရသေးဖြစ်ပြီးသူအားလည်းသေဆုံးခဲ့ပြီလို့ယူဆထားခဲ့ပါရယ် ဒါကအားစားဒရင်းဒီနေကတော့ယူရိုပါလိမှာမန်ယူနိုင်ပြီးတော့အာဆင်နယ်တီရချခဲ့တဲ့အကြောင်းကိုတင်ဆက်ပေးပါမယ်ခင်ဗျာဒီကနေ့မနက်ပိုင်းမှာကြားစားခဲ့တဲ့ယူရိုပါလိ၁၆တင်းဆုံးထွက်အစီအစဉ်မှာပရီးမီးယားလိကလပ်တင်းမန်ယူတင်းဟာပြိုင်ဘက်တင်းကို၄-၂-၂နဲ့အနိုင်ယူခဲ့ပြီးမြဲအာဆင်နယ်တင်းကတော့၂ဖက်တကူးစီနဲ့တီရချခဲ့တာပါအာဆင်နယ်တင်းဟာယူရိုပါလိ၁၆တင်းဆုံးထွက်အစီအစဉ်ဖြစ်ပေါ်တူဂီကလပ် Sporting Lisbon နဲ့အင်ကွင်းမှာတွွားရောက်ရှင်ပြန်ခဲရတာဖြစ်ပြီးတော့ Sporting Lisbon နေ bon og og ာက်ခ so in bon no, ံလ e ူ Morita ကိ ow, ုကိုက um ိ oni, ုကိုတွင်းယူခဲ့ပြီးတော့တတ်တာတွောက်ခေတာပါ။ဒါကြောင့် Arsenal တင်းဟာနောက်တစ်စက်တက်ဖို့အတွက်ဆိုရင် Sporting Lisbon တင်းကိုအင်ကွေးမှာမဖြစ်မနေနိုင်စားရမှာဖြစ်ပါရင် Man U တင်းကတော့ Spain Club တင်း Jesuside တင်းကိုအင်ကွေး Ultra Fan မှာ၄ကိုကိုကိုရလနဲ့နိုင်ယူခဲ့တာကြောင့်နောက်တစ်စက်တက်ဖို့လာလာကောင်းသွားခဲ့တာဖြစ်ပါရေ။ Man U တင်းနဲ့နိုင်ကို၄ကိုတော့ပွဲချိန်၆မိနစ်မှာ Refo ပွဲချိန်၅၂မိနစ်မှာ Anthony ပွဲချိန်၅၈မိနစ်မှာ Bruno Fernandes ပွဲချိန်၈၈မိနစ်မှာ Rashford ကတီးတီးတွင်းယူပေးခဲ့ပါရေ။ အာဆင်နယ်နဲ့စပေါတင်လက်စ်ဖို့မန်ယူရဲ့ရေဆူဇီဒတ်တို့ရဲ့ယူရိုပါလိ16တင်းဆုံးထွက်စေဒူရီယာချော့ပွဲစဉ်တွေကိုတော့နောက်မဲ့မက်စလာ18ရာနှစ်မနှစ်ပိုင်းမှာရှင်ပြိုင်တွားဖို့ရှိနေတာဖြစ်ပါတယ်။တန်လန်တိုင်းရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲကြရတာပါ။ရေဒီယိုတန်လန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိ မြမဆန်တော်ချိန်ည9:00နာရီမှာနားတော်တာဆင်နိုင်ပါရီတာလန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုရော Facebook, Telegram, Instagram, Twitter နဲ့တာလန်တိုင်းရဲ့ website စာမျက်နှာနဲ့တာလန်တိုင်း application မှာလည်းတွင်ရောက်ဖြန့်ချီနိုင်ပါရီ ဒီလိုတဲ့အချိန်ရဲ့တဲ့ရင်ထုံနေမှုကိုနားတော်တာဆင်ခဲ့ကြတဲ့ပြိတ္တာအလုံးကို Jesus တင်ပါတယ်ရှင်